MRTV 4ဇလံတွဲရရဲ့ပရိသတ်တွေကတော့ဇလံတွဲရစတင်ခက်ဆန်းလာကြတဲ့ကကျွေယုံလေးလိုချက်စရာကောင်းတဲ့ပုံရိပ်လေးတွတ်တွတ်လပ်လပ်စကားပြောဟန်လေးတွေနဲ့ပရိသတ်ကိုဖန်ဆင်းနိုင်ခဲ့တဲ့ဆောင်းဝင်းရီမေးလေးကိုအားလုံးကချစ်ခင်အားပေးကြမယ်လို့ထင်ပါတယ်နော်။ Celebrity မြန်မာ Channel ကနေပြီးမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်ရှင်။ဒီကနေ့ရဲ့ Celebrity မြန်မာ Channel ကနေပရိသတ်အချက်တော်မင်းသမီးချောင်းလေးဆောင်းဝင်းရီမေးရဲ့ငယ်ပေါ်မှာအကြောင်းအရာလေးတွေနဲ့အတူအနုပညာခရီးလမ်းကိုတင်ဆက်ပေးသွားမှာမို့ဒီနေ့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တောင်းဆိုချင်ပါတယ်နော်။ဒီအကြောင်းအရာလေးမစားသေးခင်မှာ Celebrity မြန်မာ Channel ကို Subscribe မနေရသေးဘူးဆိုရင် Subscribe နှိပ်သွားပြီးအောင်လေ။ဒီပြီဆိုရင်တော့ဘေးနားအခန်းလေးကိုနှိပ်ပေးပါအောင်ရှင်။အဲဒါမှစိတ်ဝင်စားဖွယ်အသေးသေးတော့အကြောင်းအရာတွေကိုအချိန်နဲ့တပြေးညီကြည့်ရှုခန်းစားနိုင်မှာဖြစ်ပါတယ်။ကျေးဇူးပါရှင်။ဒါဆိုရင်တော့ဒီကနေ့မှပြောပြပေးမယ်။မင်းသမီးချောင်းလေးစောင်းဝင်းရီမေးရဲ့အကြောင်းကိုစတင်လိုက်တော့မယ်။စောင်းဝင်းရီမေးလေးကိုတော့ဦးမြင့်သိန်းနဲ့ဒေါ်ညိုညိုဝင်းတို့မိဘနှစ်ပါးကအောက်တိုဘာလ18ရက်နေ့1995ခုနှစ်မှာရန်ကုန်မြို့မှာပဲမွေးဖွားခဲ့တာဖြစ်ပါတယ်။မွေးကျင်းအမနှစ်ယောက်ရှိပြီးမိသားစုဝင်တွေထဲမှာအငယ်ဆုံးသမီးလေးပဲဖြစ်ပါတယ်။မိသားစုဝင်တွေနဲ့ပရိသတ်တွေကတော့သူ့ကိုတူတူလေးတူဆိုင်လေးလို့ချက်စနုတ်ခေါ်ကြပါတယ်ရှင်။ငယ်စဉ်ကတော့မူလာတန်းကိုအမကစကိုဘဟန်နဲ့အလကလေးကြီးမြင့်နိုင်မှတက်ရောက်ခဲ့ပြီးတော့သုံးတန်းကနေခုနှစ်တန်းအထိတော့အလကသုံးဘဟန်မှပညာသင်ကြားခဲ့ပါတယ်။အဲဒီနောက်ပိုင်းကနေတက္ကသိုလ်ဝန်ထမ်းအောင်မြင်တဲ့အထိကတော့အာချကနဲ့ဘဟန်မှတက်ရောက်ခဲ့တယ်လို့သိရပါတယ်။တက္ကသိုလ်ဝန်ထမ်းအောင်မြင်တဲ့အခါမှာတော့အနောက်ပိုင်းနည်းပညာတက္ကသိုလ်မှာ Electronic Communication ဘာသာအထူးပြုနဲ့တက်ရောက်ခဲ့ပါတယ်။ကျောင်းမပြီးခင်မှာပဲအနုပညာလောကတွေကိုဝင်ရောက်လာခဲ့တာကြောင့် AGDI ဘွဲ့ကိုရရှိခဲ့တယ်လို့အဲဒီနောက်မှာတော့ဒဂုံတက္ကသိုလ်မှာယူပဗေဒဘာသာအထူးပြုနဲ့အဝေးတင်ကိုတက်ရောက်နေပါတယ်ရှင်။တက္ကသိုလ်ဝန်ထမ်းစတင်အောင်မြင်ခဲ့စဉ်ကလေးကအနုပညာအလုပ်တွေကိုစတင်လုပ်ကိုင်ဖို့အစပြုခဲ့တာဖြစ်ပြီးသူရဲ့အသက်16နှစ်အရွယ်2011ခုနှစ်မှာMiss လာပြေဝံပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။အဲဒီပြိုင်ပွဲမှာပဲ First Runner Up ဆုကိုရရှိခဲ့ပါတယ်ရှင်။အဲဒီနောက်မှာတော့ Forever Group နဲ့လက်တွဲခဲ့ပြီး2013ခုနှစ်မှာတော့သူ့ရဲ့ပထမဦးဆုံးဇလံတွဲဖြစ်တဲ့အချစ်သင်္ကေတနှစ်မှာပါဝင်သရုပ်ဆောင်ခဲ့ပါတယ်။ Season 2နဲ့3နှစ်ခုစလုံးမှာဖြူစင်ရှင်းသတ်ဆိုတဲ့ character လေးနဲ့ပါဝင်သရုပ်ဆောင်ခဲ့တာကြောင့်ပရိသတ်တွေကဆိုရင်တော့သူ့ကိုဖြူစင်ရှင်းသတ်အဖြစ်နဲ့အမှတ်မိလာကြပါတယ်။2015ခုနှစ်မှာတော့ဝိညာဉ်ရှိုက်တန်နဲ့ဝင်းကပါဆန်အိမ်ဆိုတဲ့လျှို့ဝှက်သေးဖို့ဇလံတွဲနှစ်ခုနဲ့ပရိသတ်တွေကြားထဲမှာပို့ပြီးတော့လူသိညာလာခဲ့ပါတော့တယ်။အထူးသဖြင့်တော့ဝိညာဉ်ရှိုက်တဲ့ဇလံတွဲရဲ့ကျယ်စင်ချိုကရိုက်တာဟာဆိုရင်တော့ပရိသတ်အကြိုက်နဲ့ကွက်တိဖြစ်ခဲ့တာမို့အဲဒီနေ့မှာစောင်းဝင်းရင်မရဲ့ပရိသတ်အင်အားဟာတောင့်တင်းလာခဲ့ပါတော့တယ်။အဲဒီနောက်မှာတော့မန်းဆိုတဲ့ဇလံတွဲလေးမှာကြွေကြွေဖြစ်လဲပါဝင်ပြီးတော့တရုပ်ဆောင်ခဲ့ပါသေးတယ်။2019ခုနှစ်မှာတော့စောင်းဝင်းရီမီရဲ့အအောင်မြင်ဆုံးဇလံတွဲလို့ပြောလို့ရမယ်။အမုံမတီဇလံတွဲမှာနေကြိုသွေးဖြစ်နေ။ကောင်းမြတ်ဆန်ကြော်ထက်စော်လုံးနဲ့တူပါဝင်တရုပ်ဆောင်ခဲ့ပြီးအောင်မြင်မှုအထောက်အထိပ်ကိုရရှိခဲ့ပါတယ်။အမုံမတီလိုပရိသတ်အကြိုက်တွေ့ခဲ့ပြီးတော့ရေပန်းစားခဲ့တဲ့စောင်းဝင်းရီမီရဲ့နောက်ထပ်ဇလံတွဲတစ်ခုကတော့2018ခုနှစ်မှာပြသခဲ့တဲ့ချစ်ချင်းတရားလို့ရှိရာဇလံတွဲလေးပါပဲနော်။အဲဒီဇလံတွဲမှာလည်းတသက်စော်ဖြစ်နေအပီပြင်းဆုံးတရုပ်ဆောင်နိုင်ခဲ့ပါသေးတယ်။2019ခုနှစ်မှာတော့အချက်စကနေနတ်လူသူအမစားတဲ့ဇလံတွဲတွေမှာပါဝင်သရုပ်ဆောင်ရင်းနဲ့တခြားသောအနုပညာလုပ်ငန်းတွေကိုလည်းခက်စိတ်စိတ်လုပ်ကိုင်နေတာတွေ့ရပါတယ်ရှင်။ပရိသတ်ရဲ့ယင်းလေးကိုဖြည်းဖြည်းနဲ့အမှန်မှန်ဝင်ရောက်လာနိုင်ခဲ့တဲ့တူတူလေးကတော့အနုပညာတက်တန်း9နှစ်အတွင်းမှာဇလံတွဲပေါင်း17တွင်ရုပ်ရှင်ကားကြီးလေးကနဲ့ဗီဒီယိုစကား3ကားမှာပါဝင်သရုပ်ဆောင်ခဲ့ပြီးပါပြီ။မိန်းကလေးပီပီတူတူလေးရဲ့အကြိုက်ဆုံးအစားအသောက်ကတော့ချင်းငံဆက်အရသာရှိတဲ့အစားအသောက်တွေပါတယ်လေ။တချင်နာထောင်ရတာကိုလည်းဝါသနာပါပြီး slow rock guitar အမျိုးအစားကိုအများဆုံးနားထောင်ပြတဲ့ပြည်ရင်းမှာအကြိုက်ဆုံးအဆိုတော်ကတော့ idiot band ပဲဖြစ်ပါတယ်။တရုပ်ဆောင်လေးပိုင်းနိုင်တယ်လို့တွတ်တွတ်လက်လက်လေးနဲ့ချက်စရာလေးကောင်းတဲ့မင်းသမီးကြောင့်လေးစောင်းဝင်းရီမီလို့ခေါ်တဲ့တူတူလေးရဲ့အကြောင်းအရာတွေကိုစုံလင်စွာသိလိုက်ရလို့တူတူရဲ့ပရိသတ်တွေလေးစိတ်နှံအားရလိမ့်မယ်လို့ထင်ပါတယ်နော်။ဒီကနေ့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။အားလုံးပဲပျော်ရွှင်စရာနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေ။